ကိုစပြီးဒီနုမြန်လောက်လောက်တယ်။နင်ကဒီနုမြန်လောက်ဘလောက်တယ်မလောက်လေးမလောက်စားနဲ့အဲအဲ့လိုမျိုးကို့ဖိခဲ့ပြောခဲ့တဲ့ဟာတွေကဘာဖြစ်လဲဆိုတော့ကို့အားဖြစ်တယ်ပေါ့နော်။ဆိုတော့တို့တွေဒီအချိန်မှာပြန်ပြီးတော့ကျေစွတ်တင်တယ်။ဘာဖြစ်လဲဆိုတော့တို့စကားရဲ့ကြောင့်ကိုမခံချင်စိတ်နဲ့ကြိုးစားတော့ကို့ရဲ့အားတစ်ခုပေါ့နော်။မာဆမ်ဒီဖြည်ပြီးတည်းရပါတော့ဆမ်ဖြည်ပြီးတည်းရဆက်ပြီးတော့ဒီလေတေးဆောင်တင်တဲ့ရင်တက်ခဲ့ရပေါ့တေးဆောင်တင်တဲ့တက်တယ်တက်ပြီးတော့မှဒီနောက်ပိုင်းနည်းနည်းကြာတော့မှဒီအစိုးရဘက်ကိုကူလာတာပေါ့နော်ငငယ်တော့ကတော့အလိုဘယ်လိုဟောမလဲចောင်းသွားចောင်းပြန်ပဲပေါ့ចောင်းသွားចောင်းပြန်လှုပ်တယ်နောက်ပြီးတော့ဆမ်ပြီးရခါကျတော့အပြင်လှုပ်ဒီပိုင်းဝင်လှုပ်လိုက်သေးတယ်အပြင်လှုပ်လှုပ်တော့အဆင်မပြေဘူးအပြင်လှုပ်တော့ဘယ်လိုဖြစ်လဲဆိုတော့ကိုကအလိုကိုလာပြီးတော့ဒီလိုလုပ်ဒီလိုလုပ်ဆိုပြီးတော့အမိန့်ပေးရမကြိုက်ဘူးမကြိုက်ရလို့ဆိုတော့အလိုလုပ်ရတာအဆင်ပြေဘူးเนาะအဲအဲ့ခါကျတော့ညီမမလုပ်ဖြစ်ဘူးသုံးလပဲအပြင်လုပ်ဖူးတယ်လုပ်ပြီးခါကျတော့ညီမဒီသရုပ်ဆောင်လုပ်ပြီးတော့ရုပ်ရှင်တွေရရင်ရနေပြီးတော့ညီမဖြတ်သန်းလာပါဘောနော်ဟုတ်အဲ့တော့မှာကကျတော့ညီမတောင်ကြီးသွားတယ်တောင်ကြီးသွားတော့အမအမျိုးရှိရောသွားလင်းနေတာအဲဒီအတော့ကနေပြီးတော့ပြိုင်ပွဲလုပ်နေရပါတော့သူတို့အတန်ဆက်ရှိနေတာကြောင့်အမေကဟဲ့ဒီခါရောက်လာစားနေဝင်ပြိုင်ပါလားမပြိုင်ပါလားပေါ့နော်လို့မျိုးကိုအပြင်မာတွေလိုမျိုးရှောက်ပြီးတော့ချင်းနေဆိုနေမဲ့အစားအဲနေရာလေးတနေရာရသွားအောင်လူလေးတည်သွားအောင်လို့ဝင်လို့ပါလားဆိုတဲ့အနေနဲ့ဝင်ပြိုင်လိုက်တာပြီးတော့ကိုပါမယ်လည်းမထင်ဘူးပေါ့နော်ပါမယ်မထင်ဘူးနဲ့အော်လူတွေကလည်းအမအများကြီးကိုအဲ့တော့အရောက်တောင်ကြီးမှာအရောက်2000ကျော်တယ်မဟုတ်တော့အရောက်2000ကျော်တော့ကျုပ်ချိတ်တို့ဖြစ်နေအခါကျတော့ဟာပါပါမလားမသိဘူးလို့လူတွေကလည်းဆိုသူများကြီးဆိုနေရရမ်းမိုက်တယ်ဆိုတော့အဲဆိုလဲပြိုင်ကြည့်မယ်လေးဆိုပြီးတော့ဝင်ပြိုင်လိုက်တာပြိုင်တော့ပါသွားတယ်အောင်ပြီးတော့ရန်ကုန်ပြန်ရောက်လာပါတော့ညီမရန်ကုန်ပြန်ရောက်ပြီးအခါကျတော့သူကဖုန်းပြန်ဆက်တယ်အဲတောင်ကြီးမှာပဲထပ်ပြီးတော့ဒိုင်းနေနဲ့ထပ်တွေ့ရမယ်အတန်စစ်အောင်လို့ဆိုတော့အားနဲ့ညီမလို့တောင်ကြီးတစ်ခေါက်ထပ်သွားတာပေါ့နော်အဲ့လိုမျိုးဘယ်လိုလို့စပြီးတော့ဒီလို့စလို့တဲ့ညီမအခက်ခဲနေအမြဲနှစ်ခုအမြဲဖြစ်တယ်ပါလိုက်ကြည့်ရတဲ့ကမ္ဘာကရောင်ချောချာအငါရဲ့စိတ်ကမခိုင်ရပဲနဲ့အရှိလမ်းမပေါ်ရောက်လို့တော့ပေါ့ချီဦးတဲ့ရရှောက်သာမိနေတယ်အာပြိုင်ပွဲဆက်ဆက်ပြိုင်လုံးကတော့ဟိုကိုယ်ပြင်ဆင်တာမရှိတော့သူများတွေတည်းအရင်ပင်ပန်းတယ်နောက်ပြီးတော့အဲ့လိုပြိုင်ပွဲအကြောင်းလည်းညီမလေ့လာတာပါမရှိဘူးမနက်ပြော1 2လည်းမကြည့်ဖြစ်ဘူးတခြားစီစဉ်အိမ်မက်ဆိုတာပါတီးပြက်လာတဲ့အချိန်လေးခဏပဲကြည့်ဖြစ်တာကိုကိုဒီဘက်မှာရုပ်ရှင်ရိုက်တာနဲ့တခြားလူမျိုးပြင်မှာချင်းစုံညာအဲ့အနေမှာအားအောင်ဆိုတော့အဲ့လိုမကြည့်ဖြစ်ဘူးပေါ့နော်ဒါပေမဲ့ပြိုင်ပွဲလည်းရောက်လည်းရောက်တော့ဟာဒီဆင့်ပြင်ဘာသူများတွေကတော့သိတာပေါ့အဲဒါပြင်နောက်ဆင့်ကသိရ round 1 2ပေါ့နော်ပြင်ဆိုလို့ဆိုရမယ်ဆိုတော့ကိုကဘာမှမသိသေးပါသူများပြောရတာနဲ့ like လောက်လာတာအဲ့လိုပြိုင်ပွဲ top 10လည်းပါသွားပထမ camp တွင်တဲ့အချိန်တော့အရန်ပျော်စရာကောင်းတယ်မဟုတ်ဒီ7ရောင်လောက်ကလေအာသူများရဲ့ပြန်ဆဲဆိုရည်လည်းမရှိဘူးတရားအဲ့လိုမျိုးမရှိဘူးပေါ့နော်နောက်ဘက်ကျတော့ဘလောက်ပဲချက်တယ်ခင်တယ်ပြောပြိုင်ပွဲမှာမောင်နှမလို့ပါဆိုပေမဲ့ဟိုဘေးပျောကတော့ဘယ်သူမှမကင်းကြအောင်ဘေးပျောကမကင်းတဲ့အခါကျတော့သူများရဲ့တွေးထူတာပြောတာရှိတဲ့အခါကျတော့တရားအမြင်ကြီးရလေးတော့ရှိခဲ့ရလေးတော့ရှိရပေါ့နော်ဆိုတော့နောက်ဘက်ကျတော့လည်းဒါတွေကပြိုင်ပွဲပြီးတဲ့အချိန်မှာဘာမှမဟုတ်ပါဘူးဟောတိုင်းဝမ်ကကိုယ်နဲ့အရင်သိရလူတွေမရှိဘူးညီမသိရအတိုင်းဝမ်ရုပ်ရှင်တိုင်းဝမ်မရှိဘူးโซโรไตมาญีมาเต็บอยู่ไม่ตีอูบ่เนาะดีเปลี่ยนไปพี่တော့มาเว้ยโหตะเพี้ยนเนี่ยตีลาบ่เออยกหินยินเนาะย้ายตรงตลอดจ่าเลย3เนี่ยหลอกสรเอาตลอดเยอะๆเนี่ยตีไอ้ไดรเตอร์ดิยอดิทุลุยหลูดิยออกลงตีจ่าบ่เนาะだแม้แล้วญีมาจะเจนไลน์ปางมาสรดิบักมาเออตีไอ้หลูเต็บไม่ชีだแม้ไอ้တော့อคักแก้ผิดเด้บ่อคักแก้ผิดเด้รอบทุกอ่ะဘယ်လိုကမ်းလဲကိုကိုရိုင်းပရိုဂျူဆာလောက်ရတယ်ညီမအခုဆိုအခွေလောက်နေပရိုဂျူဆာမရှိဘူးအဲ့တော့ညီမနေမှာပွဲတော့ဆိုတယ်အဲကိုကမိသားစုကိုလည်းပြန်ကြည့်ရလို့ဆိုတော့ကိုရသမျှအကုန်ကိုကိုလောက်လိုက်ရင်တော့ဘယ်လိုအဆင်ပြေမှာနော်အဲ့လိုလောက်လို့ရတယ်လို့ဆိုတော့အခွေထထကြပြီဆိုတော့အဲ့လိုမိသားစုကိုလည်းပြန်ကြည့်ရခါကျတော့ဒီလောက်အခွေလောက်ရတဲ့အပိုင်းမှာတချင်းနေလောက်ရတဲ့အပိုင်းမှာအခက်ခဲရောအများကြီးရှိရမှာနော်ဟုတ်အဲတယောက်စာလောက်တုံးရကြတော့ပင်ပန်းနေပင်ပန်းနေဆိုတာလေကိုကိုရိုင်းတယောက်ထဲနဲ့အဆင်မပြေဘူးเออဥမာရုပ်ရှင်ဒီလိုမျိုးရိုက်နေဆိုရှင်ဒီတယောက်က dialogue မှာလို့ရှင်အစနေပြန်ရတယ်အစပြန်ရင်မှာဒီ3ယောက်တည်းမဟုတ်နောက်ကဆက်အဖွဲ့တွေရောအားလုံးပေါ့နော်လူအယောက်တရာရှင်အယောက်တရာလောရဲ့အင်အားစိုက်ထုတ်မှုကဒီရုပ်ရှင်တကားပေါ့မှာပကားဖြစ်တယ်ပေါ့နော်အဲ့တော့အလိုအကုန်လုံးကအင်အားစိုက်ထုတ်ရတယ်အစိုးရကျတော့အဲ့လိုမဟုတ်အစိုးရကျတော့ဒီကိုစိုးမယ်ဆိုပြီးလို့ရှင်နောက်မှာဘန်ရှိမယ် harmony ရှိမယ်ပေါ့နော်အဲ့လိုမျိုးဟိုတေးစရာရှိမယ်နည်းနည်းနည်းတယ်ပေါ့နော်ပြီးတော့အပိုင်းတွေကကျတော့ခွဲပြီးလုပ်လို့ရတယ်အပိုင်းတွေအများကြီးရှိတယ်
ဒီရုပ်ရှင်မှာရပို့ပြီးတော့ရှုပ်ထွေးတယ်ပို့ပြီးတော့ခက်ခဲပါတယ်ဟုတ်ပြီပါဒီရုပ်ရှင်မှာမဟုတ်ဆိုတော့ဘာရောဒီရုပ်ရှင်ရောနောက်ပြီးတော့ဒီနယ်ပယ်ကမဟုတ်အပြင်နယ်ပယ်ကလူတွေရပါတော့ဘယ်နေရာမှာမဆိုဆိုခက်ခဲတော့ရှိတယ်လုပ်ငန်းခွင့်မှာလည်းလုပ်ငန်းခွင့်မလို့တောင်တောင်မနာလို့မှုတွေအထိကတော့ဒီအတွင်းစိတ်ပေါ့နော်တောင်တောင်တုတ်ထက်တိုင်မနာလို့စိတ်တွေအဲ့ဒါတွေက
lo meima myo ba nya sa pya lo ma ma kan ne thadin ne lo gung tai ka nyun lwan aw cha de ha de a myai shi de pyo naw ta khu a lo ko lou lite de a ya ta khu o lo shin shin myo shin shin myo lo pyai myo pyo so de comment ni shi de pyo naw ta khu a tangay chin ti yaw shi kae pu de ngay de a paung lay tangay chin ko sa bi di nu myan lo lou de a nin a di nu myan lo bo lou de ma lou le ma lou sa ne a lo myo ko phi kae a pyo kae de ha de ya ba phit le so ko a phit de bo no so tho lo di di chain a pyan myo jesu tin ne ဘာလို့လဲဆိုတော့သူတို့စကားရောင်ကိုမခံချင်စိတ်နဲ့ကြိုးစားတော့ဟိုကိုရဲ့အားတစ်ခုပေါ့နော်ကျေးဇူးအများကြီးတင်တယ်ဒီနေရာနေပြီးတော့ကိုကိုအဲ့လိုမျိုးမကောင်းပြောတဲ့လူတွေအကောင်လုံးတကယ်ကျေးဇူးတင်တာဟုတ်အဲအလုံးမှာအဆင်မပြေတဲ့ခါကျရင်အိမ်မှာတော့အလိုပြဿနာလေးတွေရှိရပါတော့ကိုကစိတ်ရှုပ်ငကိုတွေကစိတ်ရှုပ်မခံတတ်တဲ့လူဆိုတော့အဲနောက်ပြီးတော့အဲ့လိုမျိုးအဆင်မပြေတာကတော့မိသားစုတိုင်းမှာတော့ရှိတာပဲလေဒါပေမဲ့ညီမကအခုချိန်မှာဒီလိုလုပ်ရလို့ငါအိမ်မှာဟိုအိမ်အောင်စီဖြစ်သွားလို့အဲ့လိုမျိုးစိတ်မရှိဘူး။ရောအခုငငယ်တွေကပေါင်းနေပေါင်းတင်နေရှိတယ်။အသက်ရွယ်ရွယ်သူတွေရှိတယ်။ဟိုတက်ကလို့တက်တယ်။အင်းကမိဘစီကလဘွားဖြန့်ပြီးတော့အမေမဘူးပင်းအောင်ကြောင်းသွားအောင်မယ်။ရီစားရထားတယ်။အများကြီးပေါ့နော်။သူတို့ဘဝကအဲ့လိုမျိုးအဲသူများစီကိုအားကိုးနေရတယ်ပေါ့။ကိုကကျတော့တခုကောင်းသွားတာဘာဖြစ်လဲဆိုတော့ကိုချောက်ပေါ်ကိုရက်တည်းရဲ့ကိုကကိုရဲ့အတွက်အရှင်းဆုံးပြောရရင်ကိုဆန်ကိုရှာနိုင်တယ်။အဲ့တော့ဘူးမကယူဆိုင်စရာမလိုဘူး။ကိုကကိုမိဘကိုအေးစေးပြန်ကြည့်နိုင်တယ်ဆိုတော့ဟိုကို့မှာအရေးချင်းတွေအများကြီးရှိလာတယ်အတွေ့အကြုံတွေအများကြီးရှိလာတယ်ပေါ့နော်သူများကြီးနဲ့ရှင်တော့ဟုတ်အဲ့လိုပဲခံယူပါတယ်ဟုတ်စိတ်တက်ကတော့ကြရဲဆိုတာလေလို့ဖြစ်နေကြလို့ဖြစ်သွားပြီဘာလို့လဲဆိုတော့ရောက်တဲ့တခါလေးကြာချင်းပင်ပန်းတဲ့အချိန်တွေရှိတယ်ကိုဖြစ်ချင်တဲ့အရာကိုမဖြစ်လာဘူးကိုစူးစမ်းတလောက်ကိုအရာမထင်တဲ့အချိန်မျိုးတွေရှိလို့ရှင်အရင်စိတ်တက်ကြွားတယ်မှန်းတလောက်မဖြစ်လို့ရှင်ကိုကပိုပြီးခံစားရအဲ့တော့နောက်ပိုင်းကျတော့ကိုလှုပ်လိုက်တဲ့အလုပ်ဘာပဲဖြစ်ဖြစ်ဟိုကသချင်းတစ်ပုတ်ထွက်တည်ပဲထွက်တယ်ပေါ့နော်ထွက်တယ်ဆိုလို့ရှိရင်လည်းငါဒီ viewer ဒါဘလောက်ရမှာငါ့ကိုဘယ်သူတွေဘလို့ comment ပေးမှာအဲ့လိုမျိုးကြီးမထားတော့စိတ်ထဲမှာအရင်တော့ကတော့အရင်စိတ်ကဆန္ဒပြင်းပြရပေါ့နော်နောက်ပိုင်းကျတော့ကိုလှုပ်လိုက်တဲ့အလုပ်ကိုအကောင်းဆုံးလုပ်တယ်အဲ့ဒီပုံမှာသူတို့ဒါတော့ကံတရားနဲ့ပဲဆိုင်မယ်လို့ထင်တယ်အဲအဓိကစူးစမ်းနေရမှာကိုတောင်းဝင်ပဲပေါ့နော်အလုပ်တွေဆက်မပြတ်လောက်ရမှာကိုလှုပ်ကိုလုံးရမှာကိုတောင်းဝင်ပဲအဲ့တော့အဲ့တော့စိတ်တက်ကြတဲ့အချိန်တွေဆိုလို့ရှိရင်ဘာလုပ်လဲဆိုတော့ညီမတယောက်တည်းအေးအေးဆေးနေတယ်ရုပ်ရှင်ကြည့်ကြည့်လိုက်တယ်တကယ်ချင်းလည်းအချိန်ဖြုံးဖြုံးလိုက်တယ်အဲ့လိုအရင်စိတ်ညစ်ရမယ့်အားတွေမတွေးတော့ဘူးဟိုဖြစ်ဘူးတာပေါ့နော်ကိုယ့်ကိုယ်တော်တက်တည်ချင်းတိုက်ပေါ်တော်ခုံချသွားခြင်းနဲ့အဲ့လိုမျိုးကြီးဖြစ်တယ်အဲ့အလုပ်တွေမရှိတဲ့အချိန်မျိုးမိုးရင်းဆိုအလုပ်ရမ်းပါတယ်လေမိုးရင်းဆိုအလုပ်ပိုင်းအချိန်မျိုးကြာလို့ရှိရင်စိတ်ညစ်တယ်ပေါ့နော်ကိုကလည်းဘသူ့မှလည်းအားကိုးလို့မရအောင်လူဆိုတာကိုယ့်စီမှာအကူအညီသာတောင်းရင်တောင်းမယ်ကိုကသွားပြီးအကူအညီတောင်းရင်အာဘာဖြစ်လို့ညာဖြစ်လို့ပြန်ပြီးတော့လူမျိုးအကူအညီမဲ့လူတိတ်မရှိကြဘူးဒါတော့ကိုမမဟုတ်ပါဘူးလူတိုင်းကသူ့ခက်ခဲနဲ့သူဆိုတော့နားလည်ပေးလို့ရတယ်အဲ့တော့ကိုမိသားစုတောင်းဝင်ကိုကိုရင်းသားယူရမယ်ကိုတောင်းဝင်ကိုကကိုယူရမယ်ဆိုရင်အသေးအရှိနေအောင်အဲ့လိုအလုပ်တွေမရှိတဲ့အချိန်မျိုးကြာရင်တော့အရင်စိတ်ဆင်းရတာပေါ့ဟုတ်အများကြီးပဲစိတ်မကောင်းဖြစ်တာတော့ရှိရပါတော့အဲ့ဒီမှာပြောမယ်ဆိုရင်တော့ဒီ family တစ်ခု broken ဖြစ်သွားတာပေါ့အဲ့လေတခုတော့ဘောမှာစိတ်မကောင်းဖြစ်တယ်နောက်ပြီးတော့အားငယ်တဲ့စိတ်တွေကိုဝင်လာတဲ့အခါမျိုးကြလို့ရှင်ကိုကိုတိုင်းမှမဟုတ်ဘူးသူများတွေကိုလည်းပြောချင်တာပေါ့နော်အငါမိသားစုကမပြည့်စုံလို့ငါမအဖေမရှိလို့အမေမရှိလို့ဒါတွေကတကယ်တော့ဘောမှာပေးလာတဲ့ကံကြမ္မာပေါ်မှာမူတည်ပြီးတော့ဖြစ်နေတာပေါ့နော်အဲ့တော့ဘယ်သူမှလုပ်ယူလို့မရအောင်ဒီဟာဘယ်သူမှလည်းတမင်တခုတခါကြီးဖန်တီးတာမဟုတ်အဲ့တော့ဖြစ်လာကိုရက်တည်ရမယ်ဘဝပေါ်မှာအကောင်းဆုံးနေရမယ်အဖေရှိသည်ဖြစ်စေမရှိသည်ဖြစ်စေမိဘကွယ်လွန်သည်ဖြစ်စေလက်ရှိဖြစ်နေဖြစ်ဘယ်လိုပဲဖြစ်ဖြစ်ပေါ့နော်ကိုဒီအကောင်းဆုံးကိုကိုရက်တည်နိုင်ပြီဆိုလို့ရှင်မိဘဆုံးသွားရင်တော့မှလည်းမျိုးသူတို့ကစိတ်ထဲမှာကျဉ်းနှံ့မှုတွေရှိနေမှာပဲအဲ့တော့ကိုဘဝကိုကိုချောက်ကိုကိုတကူကြီးတခါရတာဝန်ယူနိုင်တဲ့လူ
ဖြစ်ကြပါစေလို့လည်းဒီနေ့လေးဆုတောင်းပေးရဲ့ဟုတ်ရှိရဲ့အဲ့ဒါတွေကငငယ်လေးကဖြတ်တန်းခဲ့ရတဲ့အခါကျတော့အဲ့လိုသူများရဲ့အကြောင်းမှာအဲ့လိုမျိုးမိဘအဆောင်လေးလာကြိုတဲ့ဟာမျိုးကြောင်းပွဲဆိုတက်တဲ့ဟာမျိုးဆိုရှင်တော့အဲ့လိုခံစားရတာရှိရမှာဒါပေမဲ့အဲ့ဒါတွေကိုတွေးပြီးဝမ်းနေနေညီမတို့ကဘာမှဆက်လုပ်လို့မရဘူးကိုဘွားမှာထမင်းစားပြီးကြီးလာမိဘကမွေးလာကိုဘွားမှာအကျိုးမရှိနိုင်တော့အဲစိတ်ညစ်ရတယ်ပေါ့အဲ့ဒါတွေကတော့ဟုတ်တယ်ဒါပေမဲ့လို့အားမကြနဲ့အဓိကသူများကိုအားမကြနဲ့ညီမပြေးခြင်းနဲ့အကြံလေးသူများကိုအားမကြနဲ့ကိုကိုတိုင်းပဲအကောင်းဆုံးရက်တည်ကိုကိုတိုင်းသည်အဲကိုကိုကကိုစူးစားပေါ့နော်သူများနဲ့ရှင်ပြီးလို့ရှင်သူများနဲ့ရှင်ပြီးရင်တော့ညီမတို့တွေကအမြန်နှိမ့်ကြရလို့ခံစားရမှာပဲညီမတို့ဒီပြိုင်ပွဲတော့ကညီမတို့တွေအကောင်းဆုံးကတ်မွန်တဲ့အချိန်မှာမွေနဲ့မွေနဲ့စတဲ့ဟာရှိရဲ့အဲ့တော့ဆိုရင်အကောင်းလုံးကဘာမှမသိဘူးရိုက်ကွေးဆိုတော့ဒီလိုပဲလာကြတယောက်တယောက်ပြီးတော့လူတွေလည်းခွဲထားတယောက်မှတယောက်လာတယောက်မှတယောက်လာဆိုအဲ့တော့ဆိုလုံးမွေနဲ့ညီမမွေအရန်ကြောက်တာကဘာမှအကြောင်းဆုံးမွေပဲဆိုတော့အဲ့လိုအောက်ကနေပြီးတော့လုံးဆိုအတိုင်းစကားပြောနေခန်းစားချက်ကဘလို့ရှိလဲဘာညာဆိုမင်းနေအချိန်မှာအောက်ကနေမွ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 ေဆိုအကုန်လုံးထားအောင်လို့ဘယ်လိုဘယ်လိုကောင်းလဲရုပ်ပြင်းစင်းပြက်တွေထားပြေးအောင်နော်အဲ့လိုရှိရင်တော့ပြောအခုဒီရေကြောပွဲစီမှာပွဲစီမှာဆိုဘယ်လမ်းပြေမွေအပုံလိုက်တွေချရလို့လည်းရှိရလေလူတွေကတိုးနေအောင်ကိုယ်မသိဘူးသွားသွားသွားပြောအဲ့အချိန်မှာအမှတ်တမဲ့အဲ့မွေနောက်ရောက်တော့လက်ကျေချင်မွေအပုံလေးမြင်လဲမြင်အောင်ထားပြီးတော့ဆဲပြီးတော့ထွက်ပြေးတာလူတွေအရင်ကြက်နေတဲ့အချိန်မှာလည်းလည်းဆဲပြီးတော့ဘေးတစ်ဆောင်ပြေးသွားတာဟုတ်ကောတစ်ဆောင်လိုက်ကြည့်ပြီးအဲ့ဒါအရင်ရှည်ရတော့အဲ့လိုမှတ်တရရရှိရောဟုတ်အဲစူးစမ်းအထောက်အမှုကတော့ညီမအဆအဆအရာရာအားလုံးစူးစမ်းရတယ်နောက်ပြီးတော့ဒီကိုကတချင်းဥမာတချင်းစုံနေတဲ့လူတယောက်ဖြစ်တဲ့အတွက်ဒီဘယ်လိုမှလဲတချင်းပိုင်းကိုလေးလာနေရတဲ့အမြင်နောက်ပြီးပြိဿနဲ့ဆက်မပြောင်းအောင်နေရတယ်ရှိရယ်နောက်ပြီးကိုယ့်ရဲ့ဒီတီထွင်မှုတိုင်းကဘလို့ဘလို့ညီမဆိုအခုတချင်းအခွေလုံနေတဲ့အတွက်ဒီတချင်းအခွေပေါ်မှာပဲအခုအာယုံရှိရယ်ပေါ့နော်အာယုံရှိရယ်နောက်ပြီးညီမဘလို့အကောင်းဆုံးလုပ်ရမလဲဒါတွေတော့ငင်းတွေးနေရပါတယ်ဟုတ်အဲအဲ့လိုပြောရင်တော့ရည်ကြပါမယ်เนาะတချို့ဆိုတော့ဂျီတွေကလေဘာလို့ဆိုသူတို့အများကြီးစူးစမ်းခဲ့ကိုဝေလာဆိုရှင်လဲ3ခွေ4ခွေလောက်ထွက်ပြီးတော့မှသူနောက်ပိုင်းပေါက်သွားရယ်ပေါ့နော်ဆိုတော့တခြားမချေသင်းဆိုလဲအခုအရန်ပေါက်တဲ့သူတချင်းဒါမှသူလုံးလာကြားလာပြီmelody word ရကြာလာပြီဆိုတော့အဲသူတို့တွေကိုကြည့်ပြီးဆိုရှင်တော့မြဲကိုကခွန်အားဖြစ်တယ်။အော်အခုသူတို့တောင်မှလို့အရန်ကြိုးစားပြီးတော့မှပဲနှစ်တည်းအများကြီးကြာပြီးတော့မှသူတို့ပေါက်ခဲ့ရပဲ။သူတို့လည်းသူတို့လုံးဝနေမှာပေါက်လာဆိုတော့ကိုလည်းအမြဲကြိုးစားရမယ်ဆိုရင်အသည့်အမြဲရှိရယ်။စိတ်တက်ကြတဲ့အချိန်တွေဆိုလို့ရှင်တော့ရှက်လို့မပြောချင်။ဘာလို့လဲဆိုတော့သူမြိုင်းနေရှင်လေ။ကိုတွေကဝါရီလည်းနှုတ်သေးရယ်ဆိုတော့ဟုတ်အဲမျိုးဆက်သစ်ဆိုတာထက်ဘယ်လိုခေါ်မလဲဒီအမှုပညာဝါသနာပါရဲ့မနမတယောက်စီတိုင်းပြောချင်တာကိုစိတ်ကြအရာရာဖန်တီးပါလို့အဲနောက်ပြီးတော့သူများတွေကဘာပြောပြောတိတ်ပြောဂိမ်းဆိုင်နဲ့ကိုလုတ်ချင်တဲ့လောက်ကသူများတွေကိုယူဆိုင်လို့ရှိရင်ပန်းနိုင်အောင်ပျောက်တတ်ပါတယ်